ယတနာကြောင့်ပျက်စီးရခြင်းအကြောင်းကဘောတစက်တော်ကိုတင်ပြပေးသွားမှာဖြစ်ပါတယ်ပြစ္ဆုတ်ပံအကြောင်းအရာအနေအားဖြင့်လျက်ပေါ်လော်လဲ၍အစားမတ်သောယဟန်တစ်ပါးကိုအကြောင်းပြုကာမြတ်စွာဘုရားသည်ဤအတိတ်ဆက်ကြောင်းကိုဆောင်၍ဟောတော်မူသည်ရှေးအခါကဗာရာဏသီပြည်၌ဗျမတက်မင်းကြီးထီးနန်းစိုးစံစဉ်ဖျားလောင်းသည်ခိုမျိုး၌ဖြစ်နေသည်ဗာရာဏသီတထေးဤစားတော်ချက်သည်မိဖို့ဆောင်၌တောင်းတလုံးချိတ်ဆွဲထားရာရင်းတောင်းတွင်ဖျားလောင်းခိုသည်လာရောက်နေထိုင်သည်တနေ့တွင်ကြီးတကောင်သည်မိဖို့ဆောင်ပေါ်မှဖြတ်၍ပြန်တန်းရာငါအမဲဟင်းလျာများ၏အနံ့ထူးကိုရှူရှိုက်မိသဖြင့်ဆလို့သည့်လောဘစိတ်ကြောင့်ဖျားလောင်းခိုနှင့်မိတ်ဖွဲ့သည်ဖျားလောင်းနေသည့်မိဖို့ဆောင်မှတောင်းထဲသို့အတူလိုက်ဝင်သည်နနက်မိုးလင်းချိန်၌ခိုကအစာရှာထွက်ရန်ခေါ်ရကြုတ်ဝမ်းနာနေ၍မလိုက်နိုင်ပါဟုဆိုကာခြံနေခဲ့သည်တင်သည်ငါအမဲများကိုဆက်လို့ဟန်ရှိသည်လူတို့၏အတုံးဆောင်ကိုစားသုံးရန်မှာမလွယ်ကူတင်မစားလေးနှင့်ငါနှင့်အတူအစာရှာရန်သာလိုက်ခဲ့ပါဟုဖျားလောင်းခိုကခေါ်တော်လဲကြီးကအကြောင်းတစ်ခုခုပြကနေခဲ့သည်ခိုသည်အစာရှာရန်တကောင်နဲ့ထွက်ခွာသွားခဲ့သည်ရင်းချိန်တွင်စားတော်ချက်သည်အိုးထဲမှအငွေ့များထွက်လာစေရန်အိုးဖုံးဖွင့်ထားပြီးနောက်အပြင်သို့ထွက်၍ချွေးတုပ်နေသည်ထိုခဏတွင်ပင်ကြီးသည်တောင်းထဲမှဆင်းလာကမိဖို့ပေါ်တွင်နား၍ကရီကရီဟုအော်မြည်သည်စားတော်ချက်ကအတန်းကိုကြား၍လှမ်းကြည့်လိုက်ရာကြီးကိုတွေ့လိုက်ရသည်ဤတွင်သူသည်တကားကိုရုတ်ခနဲပိတ်ကကြီးကိုဖမ်းယူ၍အမွေးတောင်များကိုပြောင်းသွားအောင်နှုတ်သည်ချင်းစိမ့်စားစီယာတို့ကိုရောထောင်း၍ရက်တက်ရည်ဖြင့်ပေါင်းဆက်လျက်ကိုလုံးအနှံ့လိမ့်ကြံသည်ထို့နောက်သူ့နေရာတောင်းထဲတွင်သွားထားလိုက်သည်ကြီးသည်ပြင်းထန်သည့်ဝေဒနာကိုခံစားရ၍မကြာမီသေဆုံးသွားခဲ့သည်ညနေချမ်းတွင်ဖျားလောင်းခိုသည်အစာရှာရာမှပြန်ရောက်လာရာသေဆုံးနေသောကြီးကိုတွေ့လိုက်ရသည်ဤတွင်တင်သည်ငါစကားကိုမနာယူဘဲလောဘဇောနောက်သို့လိုက်ပါမိသောကြောင့်ဤကဲ့သို့ပျက်စီးရခြင်းဖြစ်သည်ဟုဆိုပြီးလျင်သူလည်းဒီနေရာတွင်ဆက်၍မနေသင့်တော့ကြောင်းသိသဖြင့်အခြားအရက်သို့ပြောင်းရွှေ့သွားခဲ့လေတော့သည်ဇက်ပေါင်းလိုက်လျင်အစာမတ်သောကြီးသည်ယခုဖျားရှင်လက်ထက်၌လျက်ပေါ်သောယဟန်ဖြစ်လာခဲ့သည်ဆိုဆုံးမှပေးသောခိုသည်မြတ်စွာဘုရားဖြစ်လာသည်အနှစ်ချုပ်အတိတ်ပဲကောက်ရလျင်ယတတနာကိုမသိမ့်စီနိုင်လျင်ဘေးတင့်တက်သည်ဟုအတိတ်ပဲရသည်